အားလုံးပဲမင်္ဂလာပါဒါကျွန်တော်ရဲ့ YouTube channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်မနေ့တုန်းကတော့ကျွန်တော်နော်ဒီပုံထဲမှာမြင်ရတဲ့အတိုင်းပဲကျွန်တော်ဒီနေရာမှာwall sweep နဲ့ wall review လေးပေါ့နော်ဒါမနေ့တုန်းကသင်ခန်းစာမှာကျွန်တော် sharing လုပ်ခဲ့တဲ့အကြောင်းအရာလေးဒီကကြတော့ wall ထဲမှာကျွန်တော်တို့ဒီမှာဆိုရင် wall sweep နဲ့ wall review ဆိုပြီးတော့ကျွန်တော်တို့နော်ဒီကောင်လေးတွေဒီနှစ်ခုအကြောင်းကိုကျွန်တော်တို့မနေ့ကတုန်းကရှေ့သင်ခန်းစာပေါ့နော်ကျွန်တော်တို့တွေ sharing လုပ်ခဲ့တယ်ဒီနေ့ကတော့ကျွန်တော်တို့ဒီလိုမျိုးပေါ့နော် wall sweep သို့မဟုတ် wall review တွေကို create လုပ်ချင်အဲ့လို create လုပ်တဲ့အခါမှာကျွန်တော်တို့ကကိုဟာကိုတီးတန့်ပေါ့နော် wall တစ်ချက်ပေါ်မှာဒီလိုမျိုး wall sweep တို့ wall review တို့ဒါလေးတွေထည့်တာမျိုးမဟုတ်ဘဲနဲ့အာခီတဲက wall တစ်ခုကိုဆွဲလိုက်တာနဲ့ modeling လုပ်လိုက်တာနဲ့modeling လုပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့တခါတည်းအဲ့ဒီ wall မှာ wall sweep တွေ wall review တွေပါလာအောင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာလေးပေါ့နော်အဲဒီအကြောင်းအရာလေးကိုကျွန်တော် sharing လုပ်ပေးသွားချင်ပါတယ်ဒီပါဒါဆိုလို့ရှိရင်ကျွန်တော်တို့တွေစလိုက်ကြပါနော်လောလောဆယ်ကျွန်တော် level 1 plan view လေးကိုကျွန်တော်ဖွင့်တာနော် level 1 plan view လေးကျွန်တော်ဖွင့်တာတယ်ဖွင့်တာပြီးသွားတော့ကျွန်တော်တို့ wall တစ်ချက်ယူလိုက်နော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနော် generate 200ဆိုတဲ့ wall လေးပဲကျွန်တော်ယူလိုက်မယ်ပေါ့နော် level 1နဲ့ level 2နဲ့ကိုကျွန်တော်တို့ကချိန်ထားမယ်ဆိုပြီး wall တစ်ချက်ကိုကျွန်တော် create လုပ်လိုက်ဒါဆိုရင် wall လေးတစ်ခုကျွန်တော်တို့ရသူ့ကို selection box လေးနဲ့ကျွန်တော်တို့ကြည့်လိုက်မယ်Okay, selection box လေးနဲ့ right click zone to fit ဆိုပြီးကျွန်တော်တို့ကြည့်လိုက်နော်ဒီမှာဆိုရင်ဒါ wall လေးတစ်ချက် normal ကျွန်တော်တို့က wall တစ်ချက်ဆွဲလိုက်မယ်ဆိုရင်လက်ရှိမြင်ရတဲ့ပုံစံအတိုင်းပဲနော်ဒီလိုပုံစံလေးပဲကျွန်တော်တို့မြင်ရပါဘောနော်ဒီလိုပုံစံလေးပဲမြင်ရမယ်ဒါက normal ကျွန်တော်တို့က wall တစ်ချက်အဲ့ဒီထဲမှာ wall sweep တို့ wall review တို့သုံးကျင်တယ်ဆိုရင်ဒီကနေပြီးတော့ wall sweep ကိုသွားယူကိုလိုတဲ့နေရာမှာ pick လုပ်ပေါ့နော်ဒီလိုမျိုးသုံးလို့ရတယ်နောက်တစ်ခါ wall review ကိုသုံးကျင်တယ်ဆိုရင်လည်း wall review ကိုယူပြီးတော့ကျွန်တော်တို့ကကိုလိုတဲ့နေရာမှာ pick လုပ်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့တွေသုံးလို့ရတယ်ဒီလိုပုံစံလေးတွေကျွန်တော်တို့ကသုံးလို့ရမယ်အခု create လုပ်မယ် wall ကကြတော့အဲ့လိုမျိုးမဟုတ်ဘူးပေါ့နော် wall ကိုတခါတည်းကျွန်တော်တို့ကဒီကနေပြီးတော့အခီတွေကနေ wall တစ်ခုယူလိုက်တယ်ယူပြီးလို့ wall တစ်ခုကိုစပြီးတော့ဆွဲလိုက်ပြီးဆိုတော့ ਨੇ ဒီ wall sweep ဒီ wall review တွေကတခါတည်းပါလာတဲ့ပုံစံမျိုးကိုကျွန်တော်တို့ကလိုချင်တာဒါဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးတစ်ချက်ကြည့်ကြည့်မယ်ဒါဆိုရင် 3D view နဲ့ plan view နဲ့နှစ်ခုကိုကျွန်တော်တို့ကရှင်းရကလေးကျွန်တော်တို့ဖွင့်လိုက်မယ်ဒီမှာဆိုရင် section box ကဖွင့်ထားရတဲ့နဲ့ height လောက်ထားတာပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကသူ့ကိုပြန်ပြီးတော့ height ဆိုပြီးတော့ပြောလိုက်မယ်နော်ဒီကောင်လေးကို height ဆိုပြီးကျွန်တော်ပြောလိုက်မယ် area လေးကတော့ဒီနားလေးမှာပဲကျွန်တော်တို့ကြည့်လိုက်နော်ဘာမှမဟုတ်ရင်လည်း section box လေးကိုကျွန်တော်တို့ခဏလေး check လုပ်လိုက်ဒီလိုပုံစံလေးပေါ့နော်ဒီနေရာလေးမှာဆွဲတာတော့ကျွန်တော်ဒီနားလေးမှာပဲဆွဲလိုက်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူက create လုပ်ပြီးသား wall တော့ရှိနော်ဒီမှာ archi လေးကနေ wall တစ်ခုယူလိုက်မယ် wall တစ်ခုယူပြီးသွားရင်ကျွန်တော်တို့ wall type ကဒီမှာဆိုရင်နော် HTTL render brick on block ဆိုတဲ့ဒီဟာလေးဒါလေးကျွန်တော်တို့ယူလိုက်နော် okay ဒါလေးယူလိုက်တယ်ယူပြီးတော့သူ့ကိုကျွန်တော်ကဒီကနေပြီးတော့ဒီဘက်ချမ်းကို length 1000လောက်ရှိတဲ့ wall လေးတစ်ခုကျွန်တော် create လုပ်လိုက် okay ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့နော် 3D view မှာ wall လေးတစ်ခုကျွန်တော်တို့မြင်ရနော်ဒီမှာ wall လေးတစ်ခုမြင်ရပြီဒီ wall မှာဆိုလို့ရှိရင် wall review လေးတွေရှိနော်ဒီမှာနော်ဒီမှာ wall review လေးတွေရှိတယ်အဲဆိုတော့ select မှတ်ပြီးတော့ section box လေးနဲ့ကြည့်လိုက်နော်ဒီမှာနော်ဘေးတိုင်းနေထားကြည့်မယ်ဆိုလို့ရှိရင်ဒါကဘာလဲဆိုတော့သူ့ကို select မှတ်ကြည့်လိုက်လို့ရှိရင်ဒီမှာဆိုရင်basic wall HTTL render on break on block ဆိုတဲ့ဒီ wall လေးဒီ wall ကကြတော့ကျွန်တော်တို့ဘာမှဒီဘက်မှာမြင်နေရတဲ့ wall sweep တို့ wall review တို့လိုမျိုးထပ်ပြီးတော့နော်ဒီမှာမြင်ရတဲ့ wall sweep တို့ wall review တို့ဒီလိုပုံစံလိုမျိုးထပ်ပြီးတော့ဒီကနေပြီးတော့အသစ်ထပ်ပြီးတော့ကိုက create လုပ်เสียမှာလို့ wall ရဲ့သူ့ရဲ့နော်type property ထဲမှာ type parameter အနေနဲ့ကိုတခါတည်းသူကပါပြီးသားဒီလိုပုံစံလေးဖြစ်နော်ဒီလိုပုံစံလေးဖြစ်တယ် okay ဒါဆိုတော့ကျွန်တော်တို့ကဒီလိုပုံစံရအောင်ဘယ်လိုလုပ်မလဲဒီလိုပုံစံလေးရအောင်ကျွန်တော်တို့ကဘယ်လိုလုပ်ဒါမှမဟုတ်လို့ရှိရင်လဲသူကဒီလိုမျိုးနော် wall sweep wall review တွေပါတဲ့ wall type တစ်ခုရအောင်ဘယ်လို create လုပ်ထားလဲဆိုတဲ့အားလေးကျွန်တော်တို့ကလေ့လာကြည့်
you know okay ဒီလိုမျိုးလေးလာဖို့အတွက်မလုပ်နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာเนาะဒီ wall လေးကို select မှတ်ပြီးတော့ split ဆိုပြီးလုပ်လိုက်မယ်ဒီနားလေးကနေကျွန်တော် wall ကို split လုပ်မယ်နော် wall ကိုကျွန်တော် split လုပ်တယ် okay ဒါဆိုတော့ wall ကနှစ်ပိုင်းဖြစ်သွားနှစ်ပိုင်းဖြစ်သွားပြီဆိုတော့ကျွန်တော်ဒီဟာလေးကို selection မှတ်နော်ဒီကောင်လေးကိုကျွန်တော်က selection မှတ်လိုက်တယ်အဲ့လိုမျိုး selection မှတ်နှစ်ပိုင်းဖြစ်သွားဆိုတော့ဒီ question လေးက selection မဝင်တော့ဘူးနော်ဒါတည်းပုံမှန်လေးကြည့်လို့ရအောင်လုပ်လိုက်okay သူ့ကို select မှတ်ပြီးတော့ edit type ထဲမှာသွားကြည့်မယ်နော် edit type ထဲမှာကျွန်တော်သွားကြည့်ဒီ wall ကိုပဲကျွန်တော်က selection မှတ်လိုက်နော် selection မှတ်ပြီးတော့သူ့ edit type ထဲမှာသွားကြည့်လိုက်တယ် HDR render on break on block ဆိုတဲ့နေရာလေးအဲ့ဒီထဲမှာ structure တွေကိုဝင်လိုက်တယ် structure ထဲမှာ layer တွေကတော့အများကြီးရှိမှာပေါ့နော်ဒီမှာ preview ကိုကျွန်တော်တစ်ချက်ကြည့်လိုက် preview တစ်ချက်ကြည့်လိုက်လို့ရှိရင်သူ့စီမှာ layer တွေကတော့အများကြီးပဲရှိလိမ့်မယ်ဒါကတော့ဟိုလိုလို့ရှိရင်လည်းကိုယ့်ဘာကိုလိုတဲ့ဟာတွေကိုယ့်ဘာကို create လုပ်လို့ရတယ်ဒီအကြောင်းတွေတော့ကျွန်တော်မပြောတော့ဘူးကျွန်တော်တို့သိကျင်တဲ့ဟာပါလဲဆိုတော့ဒီနေရာမှာဆိုလို့ရှိရင်သူကreview ဆိုတဲ့ဟာလေးပါနေတယ်နော်ဒီကောင်လေးပါဒါလေးတွေကပြန်มาလဲဆိုတော့sweep ရယ် review ရယ်ဆိုတဲ့ဒီနေရာလေးလက်ရှိမှာဆိုရင်တော့ကျွန်တော်တို့ကဒီ option လေးကသုံးလို့မရအောင်ဖြစ်နေတယ်သူကလည်းပြောထားတယ် modify particle structure section preview only နော် particle structure မှာဒီဟာလေးတွေကရနေတယ် okay ဒါဆိုလို့ရှိရင်ဒီနေရာမှာ section modify type attribution ဆိုတာလေးကျွန်တော်တို့ယူလိုက် okay ဒါလေးရပြီဆိုလို့ရှိရင်ဒီနေရာမှာဆိုရင်တော့ကျွန်တော်တို့ကဒီမှာကျွန်တော်တို့မြင်ရတဲ့ wall sweep တို့ wall review တို့ဆိုတာဒီကောင်လေးတွေကိုသုံးထားတယ်ဆိုတာကိုကျွန်တော်တို့သိသွားပြီဘာလို့ဒီလိုပုံစံလေးတွေသုံးထားတယ်ဆိုတာကိုကျွန်တော်ကသိသွားပြီ okay အဲ့တော့ကျွန်တော် cancel ဆိုပြီးတော့ပြန်ပြောလိုက်ပြီးတော့ဒါလေးကျွန်တော်တဲ့တယ်လေးကြည့်ကြည့်ဒီနေ့တဲ့တယ်လေးကျွန်တော်တစ်ချက်ကြည့်ကြည့်မယ်wall ကိုကျွန်တော်တို့ select မှတ် edit type ညင်ဒီထဲမှာဆိုလို့ရှိရင်နောက်တစ်ခါedit type လို့ကျွန်တော်ပြောလိုက်တယ်ပြောပြီးတော့ဒီမှာဆိုလို့ရှိရင်နော် wall sweep နဲ့ wall review ဆိုတဲ့ဟာလေးဒါလေးကိုကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဒီကောင်လေးဒါလေးတွေ create လုပ်ထားတဲ့အတွက်သူ့ရဲ့ပုံလေးမှာဒီလိုပုံစံလေးတွေဖြစ်နေပေါ့နော်ဒီမှာဆိုရင် wall sweep ထဲကိုကျွန်တော်ကဝင်ကြည့်လိုက်မယ် wall sweep ထဲမှာတော့သူကမသုံးတော့ဆိုတော့ဘာမှမရှိနေဘူး review ဆိုလို့ရှိရင်လည်း review ထဲမှာကျွန်တော်တို့ကြည့်ကြည့်လိုက်နော်ဒီမှာဆိုလို့ရှိရင်သူကနှစ်ခုထည့်ထားတာပေါ့နော်တစ်ခုကကြတော့ top ကနေ -300 ချထားတယ်နောက်တစ်ခုကကြတော့ base ကနေပြီးတော့ base ကနေပြီးတော့2925သူကအပေါ်တင်တာနော်ဒီလိုပုံစံလေးတွေ create လုပ်နော်ဒီလိုပုံစံလေးတွေသူ create လုပ်ထားတယ်ဒီအောက်မှာတစ်ခုဒီမှာတစ်ခုပြောရရင်ဒီမှာတစ်ခုနှစ်ခုသူ create လုပ်တယ်နော်ဒီလိုပုံစံလေးတွေ create လုပ်ပြီးတော့ကျွန်တော်တို့ကလက်ရှိဒီမှာမြင်နေရတဲ့ wall sweep နဲ့ wall review ဆိုတဲ့ဟာလေးတွေကိုကျွန်တော်တို့သုံးလို့ရမယ်ကိုယ့်အကူလည်း create လုပ်လို့ရတယ်နော်ဒီကောင်လေးနော်ဒါလေးနော်ဒီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကကိုယ့်အကူ create တခုလုပ်ကြည့်ကြည့်မယ်ဘောနော်ကိုယ့်အကူ create လုပ်ကြည့်မယ် okay ကိုယ့်အကူ create လုပ်ကြည့်မယ်အဆင်ပြေလားမပြေလားဆိုတော့ wall type တခုကိုယူပြီးတော့အသစ်အနေနဲ့ပေါ့နော် wall type တခုအသစ်ယူပြီးတော့ကျွန်တော်တို့ create လုပ်ကြည့်ဒါဆိုတော့ဒီဟာလေးတွေကျွန်တော်တော့ delete လုပ်လိုက်မယ်ခီရဲကနေ wall တခုကျွန်တော်တို့ယူလိုက်တယ်ယူပြီးတော့wall ကိုမှ generate 300လောက်ကျွန်တော်တို့ယူလိုက်โอเคနော် generate 300 edit type duplicate wall sheet နဲ့ wall review ဆိုပြီးတော့ name ပေးလိုက်တယ်ဒီတစ်ခုရတယ်။ဒါသာပြီဆိုတော့ okay ဆိုပြီးတော့ကျွန်တော်ဒီနေရာမှာ wall လေးတစ်ချက်ဆွဲလိုက်မယ်။ဒီနေရာမှာနော် wall လေးတစ်ချက်ကျွန်တော်ဆွဲလိုက်မယ် length 1000 wall လေးတစ်ချက်ဆွဲလိုက်။ okay ဆွဲပြီးတော့သူ့ကိုကျွန်တော်က section လေးဖြတ်ကြည့်လိုက်။ go to view ဆိုပြီးတော့ section view ကိုကျွန်တော်တို့သွားမယ်ပေါ့နော်။ right click go to view ဆိုပြီးတော့ section view ကိုကျွန်တော်တို့သွားလိုက်မယ်။ file move တို့ wireframe move တို့ပါတော့ကျွန်တော်တို့က online ပေါ့နော်ဒီလိုပုံစံလေးဒါလေးရဒီ wall လေးကကြတော့ကျွန်တော်တို့တွေနော်ဒီ wall ကကြတော့ကျွန်တော်တို့ကကိုယ်တိုင် create လုပ်ထားပေမဲ့စောစောတုန်းကလို့ wall sweep တွေ wall review တွေမပေါ်နေသေးဘူးနော် wall sweep တို့ wall review တို့ဒီလိုပုံစံလေးတွေကမပေါ်နေသေးဘူးဒါဆိုရင်ပေါ်အောင်လို့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့သူ့ကိုသွားပြီးတော့ edit လုပ်ရမှာပေါ့နော် select မှတ်တယ် edit type ထဲကိုဝင်မမီးဝရင်ဒီမှာဆိုရင် edit ဆိုပြီးပြောလိုက်တယ်ဒီမှာကျွန်တော်တို့က vertical ပုံစံဖြစ်နေနော်ဒီ vertical ပုံစံဖြစ်နေရမယ်
ပြီးတော့မှဒီမှာ wall sweep ဆိုတဲ့ထဲလေးကျွန်တော်ဝင်လိုက်နော်ဒီကောင်လေးကို wall sweep ထဲကိုဝင်လိုက်တယ်ဝင်ပြီးသွားရင်ဒီမှာ add ကိုနှိပ်တယ်နှိပ်ပြီးတော့ဒီမှာ profile ကတော့ default ရှိမယ် okay လောလောဆယ်ကျွန်တော် default နဲ့ create လုပ်လိုက်မယ်နော် material သူ့ရဲ့ material ကိုပါသုံးခြင်းတယ်လဲ okay material မှာလည်း create new လို့ပြောလိုက်ပြီးတော့ material လေးတစ်ခုကျွန်တော်ထည့်လိုက်နော် name တွေပါတော့ကျွန်တော်မ change တော့နော်ကြာမှာဆိုဒါတွေကတော့ name တွေပါ change တာအားလုံးလည်းတည်ပြီးသားဖြစ်လဲဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်လိုအပ်လို့ရှိရင်နောက်ထပ် video လေးတွေနဲ့ sharing ဒီ material create လုပ်တဲ့ဟာလေးကို share ပေးဒီဒါတွေကျွန်တော်ရပါပြီအဲ့ဒါပြီးလောလောဆယ် apply ဆိုပြီးနှိပ်ကြည့်လိုက် apply ဆိုပြီးနှိပ်ကြည့်လိုက်ကျွန်တော်တို့ရဲ့ model လေးကဒီမှာမြင်ရနော်ဒီလိုပုံစံလေးဒါလေးတစ်ခုကျွန်တော်တို့ရအဲ့တော့ပြီဆိုတော့ကိုလိုချင်တဲ့ပုံစံတိုင်းရလားမရဘူးလားဒီမှာ distance ဆိုတာရှိရဗျာ distance ဆိုတာရှိရင်ကျွန်တော်100ထည့်ကြည့်လိုက် distance ကကျွန်တော်တို့ကဘာမှမသိဘူးပဲထားနော်ဘာမှမသိရင်တန်ဖိုးလေးထည့်ကြည့်လိုက်တန်ဖိုးလေးထည့်ကြည့်လိုက်တယ် apply ဒါဆိုရင်ကျွန်တော်တို့သိသွားတယ်distance 100ဘယ်ကနေလဲဆိုတော့ from base ကနေ100ဒီမှာ base ကိုယူထားလို့ base ကနေ100 top ဆိုပြီးတော့ကျွန်တော်ယူလိုက်မယ် top ဆိုပြီးတော့ကျွန်တော်ယူလိုက်မယ်ဒါဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဒီမှာဆိုရင်ကျွန်တော်တို့က base ကို top ဆိုပြီးတော့ပြောင်းလိုက်တယ် apply ဆိုပြီးတော့ကျွန်တော်နှိပ်လိုက်တယ် okay apply ဆိုပြီးတော့နှိပ်လိုက်တယ်ပြီးတော့မှကျွန်တော်ဒါလေးကိုသွားကြည့်နော်ဒီမှာဆိုရင် top ဆိုတော့ဒီလိုပုံစံလေးဖြစ်နော်ဒီမှာတော့ top ကတော့တိတ်အဆင်မပြေဖြစ်ပါ top ဆိုရင်တော့ကျွန်တော်တို့ကdistance ကို100ဆိုပြီးတော့မထားဘဲနဲ့ minus 100ဆိုပြီးတော့ကျွန်တော်တို့ထားပြီးရအဲကြောင့်မှသူကအောက်ဘက်ကိုရောက်တာတော့ဒီလိုတွေဖြစ်တယ်ဒီနော်ဒါလေးတွေကျွန်တော်လုပ်လို့ရပြီပြီးလောလောဆယ်တော့ကျွန်တော်တို့ base မှာပဲထားလိုက်မယ်ဆိုရင် base လို့ပြောလိုက်မယ် base ကနေပြီးတော့300မှာထားခြင်းနဲ့ဆိုရင် plus 300 apply okay ဒီမှာဒီလိုပုံစံလေးကျွန်တော်တို့ရနော်ဒါလေးကျွန်တော်တို့ရပြီ material တွေပါတယ်ပြင်ထားတဲ့ပုံစံတိုင်းเนาะကျွန်တော်ပြင်ထားတဲ့ပုံစံတိုင်းရတယ်ဒီမှာ profile ကို default မဟုတ်ဘဲနဲ့ဒါလေးကျွန်တော်တို့ရွေးကြည့်လိုက် okay နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့သုံးထားတဲ့သူ့ရဲ့ဒီမှာကိုရွေးချယ်ထားတဲ့ profile တိုင်းလေးပဲရပါဘောနော်လောလောဆယ်တော့ default လေးပဲထားလိုက်ဒါလေးကပို့ပြီးတော့အဆင်ပြေနော် profile ကလည်းကိုလိုဒီလိုမျိုး profile တွေ create လုပ်ပြီးတော့ဒီထဲကို load family တွေနဲ့ခေါ်ထည့်ပြီးတော့သုံးလို့ရတယ်ဒီမှာ site ကကြတော့ exterior ဖြစ်နေတယ် exterior မရွေးဘူးဆိုရင်ပါရှိမယ် interior ရှိ interior ဆိုတော့ apply ဆိုရင် interior ဘက်ခြမ်းကိုကျွန်တော်တို့ရှောက်နော်ဒါကကြတော့ဒီမှာ exterior ဘက်ခြမ်းလား interior ဘက်ခြမ်းလားဆိုတဲ့ဟာကျွန်တော်တို့ဒီမှာရွေးလို့ရနော် exterior ဘက်ခြမ်းမှာကိုကထားခြင်းသလား interior ဘက်ခြမ်းမှာထားခြင်းသလားဒါလေးလည်းကျွန်တော်တို့ရွေးလို့ရမယ် interior လား exterior လား okay ဆိုရင် offset နောက်တစ်ခါ offset တစ်ခုเนาะဒါလေးက offset တစ်ခုထပ်တွေ့100ပဲထည့်ကြည့်လိုက်မယ် apply ဒါဆိုရင်တော့သူကဘောနံရံကနေပြီးတော့အပြင်ဘက်ကိုဘယ်လောက်ထွက်ချင်တယ်လဲဆိုတော့ offset เนาะ okay ဒီမှာ0ပဲထားလိုက်မယ်ဆိုလို့ရှိရင်0ပဲထားလိုက်မယ်ဆိုလို့ရှိရင်ဒီပုံစံလေးဖြစ်နေမယ်တကယ်လို့အပြင်ဘက်ကိုတအားကြီးထွက်မနေချင်ဘူးဆိုရင် minus 50လောက်ကျွန်တော်တို့အထဲကိုထည့်လိုက်နော် minus 50လောက်ထည့်လိုက်သို့မဟုတ်နေသေးရဆိုရင်လည်း minus 100လောက်ထည့်လိုက်အပြင်ဘက်ကိုနည်းနည်းလေးပဲထွက်ချင်တယ်နော်ဒီလိုပုံစံလေးတွေလုပ်လို့ရ okay ဒါလေးလုပ်လို့ရမယ်ဒီမှာဆိုရင် flip တို့ဘာလို့သုံးလို့ရမှာနော်flip ကတော့တကယ်လို့ကျွန်တော်တို့ရဲ့ဒီ profile က rectangle ပုံစံမဟုတ်ဘဲနဲ့နော်ဒီလိုမျိုး4000ကျမဟုတ်ဘဲနဲ့အောက်ဘက်ကနည်းနည်းလေးကျေမယ်အပေါ်ဘက်ကချင်းချင်းလေးဖြစ်မယ်ဒီလိုပုံစံမျိုးမှာဆိုရင် flip ဆိုတဲ့ option လေးကျွန်တော်တို့သုံးလို့ရနော် okay ဒါလေးရပြီဆိုတော့ okay ဆိုပြီးတော့ကျွန်တော်ပြောတယ်ဒီလိုပုံစံလေးရပါပြီ okay ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ wall မှာလက်ရှိမြင်ရတဲ့ပုံစံအတိုင်းလေးပဲလာပြီးတော့ wall sweep ဆိုတဲ့ဟာလေးပေါ်လာပြီပေါ့နော် shade ဆိုပြီးတော့ကျွန်တော်တို့ထည့်လိုက်မယ် 3D view မှာတစ်ချက်သွားကြည့်မယ်ဒီမှာကျွန်တော်တို့က section box လေးကိုဖြုတ်လိုက်ဒီမှာနော်ဒါကျွန်တော်တို့ create လုပ်လိုက်တဲ့ wall လေး generate 300 wall sweep နဲ့ wall review ဆိုတာကျွန်တော်တို့ create လုပ်ထားတဲ့ wall လေးနော်ဒီလိုပုံစံလေးကျွန်တော်ရနော် okay ဒါလေးကိုကျွန်တော်တို့ကတစ်ချက်စမ်းကြည့်မယ် select map create similar ဆိုပြီးဒီကနေပြီးတော့ဒီဘက်ကိုတစ်ခုလောက်ဆွဲကြည့်လိုက်နော်ဒီမှာဒီလိုမျိုးဆွဲလိုက်ပြီဆိုတာနဲ့သူကဘာဖြစ်လဲတစ်ခါတည်းတန်းပြီးတော့ wall sweep နဲ့ wall review လေးတွေဒီမှာပေါ်နေပြီးသားတန်းပြီးတော့ပေါ်နေပြီးသားနော်အသစ်အနေနဲ့ကျွန်တော်တို့ကထပ်ပြီးတော့လိုချင်တယ်ဆိုပြီးတော့ဒီထဲကနေဒီထဲက wall sweep ဆိုပြီးတော့သွားပြီး create လုပ်เสียမလိုဘူးပေါ့နော်ဒီလိုပုံစံလေးတွေကျွန်တော်တို့သုံးလို့ရမယ်နော် profile လေးတွေကလည်းအောက်မှာပြထားတဲ့ profile စောစောတော့ဒီမှာပုံလေးမှာပါတယ်အဲ့လိုမျိုး profile လေးတွေ create လုပ်ပြီးတော့ထည့်မယ်ဆိုရင်လည်းကျွန်တော်တို့ရှာဒါလေးရတော့ဗာလဲဆိုရင် wall sweep
Other wall reveal it a kuba choro, teteme, one of the warm original, tell like them. At the titega, ne, stretcher, rega, review, item, mama, profile, sorry, use of ads of your tell I profile arrangement to a tongue she has a 3 bricks or a distance general bala thala the town lao thala no distance the town lao thala me apply အဲ့တော့ဘယ်ကနေလဲဆိုလို့ရှိရင်သူက base ကိုယူထားတဲ့အတွက် base ကနေ distance 1000 sorry 1000ဖြစ်သွားမယ်။ဒါရင် at exterior လား interior လားဆိုရင် interior ဘက်ခြမ်းမှာကျွန်တော်ယူလိုက်နော်ဒီကောင်လေး interior ဘက်ခြမ်းမှာဒီပုံစံလေးယူလိုက်တယ် okay သူ့ကိုလည်း offset တွေပါတယ်ကျွန်တော်တို့က adjust လုပ်လို့ရတယ်ပေါ့နော်ဒီကောင်လေးကျွန်တော်တို့စမ်းကြည့်မယ်ဒီမှာဆိုရင် offset ဆိုတော့သူ့ကို plus ဆိုပြီးတော့ထည့်လိုက်ရင်သူပြင်ဘက်ကိုထွက်သွားမယ်ထင်နော် okay ဒါဆိုရင် plus ဆိုရင်သူအတွင်းထဲကိုဝင်သွားတယ် minus ဆိုရင်တော့ minus ဆိုရင်အပြင်ဘက်ကိုထွက်သွားပါနော်အပြင်ဘက်ကိုတော့ထွက်လို့မရအပြင်ဘက်ကိုထွက်ရင်တော့ဘာမှပုံမှာမဟုတ်တော့လေဆိုတော့50 plus 50လောက်ထားလိုက်ဒီပုံစံလေးနည်းနည်းလေးခြိုက်အောင်နော်ဒီပုံစံလေးယူလိုက်တယ်ပြီးသွားရင် flip တွေပါဒါတွေကျွန်တော်တို့သုံးရမယ်ဒီလိုလို့ဆိုတော့ဒီဟာလေးပဲကျွန်တော်စမ်းကြည့်မယ် okay လို့ပြောလိုက်တယ်ဒီမှာဆိုရင်ကျွန်တော်တို့ wall sweep ဆိုတဲ့ဟာလေးရပြီ sorry wall review ဆိုတဲ့ဟာလေးရပါပြီ okay okay ဒီပုံစံလေးကျွန်တော်ရနော်ဒါလေးကကျွန်တော်တို့ရဲ့ wall မှာတခါတည်းပါပြီးသားလေးဖြစ် 3D view မှာတော့ကြည့်လိုက်မယ်ဆိုရင် wall review လေးတွေဒီကောင်လေးတွေတခါတည်း corner နော် corner ဆိုရင်လည်း corner ကျိုးလေးတွေမှာပါတခါတည်းပါပြီးသားလေးတွေဒီလိုပုံစံလေးတွေဖြစ်တယ်နော်အဲဆိုရင်ဒီ wall လေးတွေကျွန်တော်တို့ကထပ်ပြီးတော့အသစ်အနေနဲ့ create လုပ်ကြည့်မယ်ပေါ့နော် create လုပ်ကြည့်မယ်ဆိုလို့ရှိရင်ဒီမှာ create similar တွေကနေပြီးတော့ wall တစ်ခုကျွန်တော်တို့ယူလိုက်တယ်ဒီကတော့ဒီဘက်ကိုကျွန်တော်ဆွဲကြည့်လိုက်နော်ဒီမှာနော်ကိုကတစ်ခုဆွဲလိုက်တာနဲ့ length လေးတစ်ခုဆွဲလိုက်တာနဲ့တခါတည်း wall sweep တွေ wall review တွေကတခါတည်းပါနေပြီးသားလေးနော်ပါနေပြီးသားလေးဖြစ်သွားတယ်ဒီလိုပုံစံလေးကျွန်တော်တို့ရနော်ဒီနားလေးရပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ဒီ template file မှာပဲဖြစ်ဖြစ်ပေါ့နော်ကို practice လုပ်တဲ့ template မှာပဲဖြစ်ဖြစ်ကိုယ့်ရဲ့အလုပ်မှာသုံးတဲ့ template file မှာပဲဖြစ်ဖြစ်ဒီလိုမျိုး wall sweep နဲ့ wall review ဆိုတဲ့ဟာလေးဒါလေးတွေကျွန်တော်တို့ကသုံးနေတယ်ဆိုလို့ရှိရင်နော်လုံလေးတွေကိုကျွန်တော်တို့ကဒီ wall sweep နဲ့ wall review လေးတွေပါတယ် wall type ကိုကျွန်တော်တို့သုံးနေတယ်ဆိုလို့ရှိရင် template file မှာတခါတည်းကြိုပြီးတော့လည်း create လုပ်ခဲ့လို့ရတယ် create လုပ်ထားလို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့တွေနော်ဒီမှာကိုက project ထဲမှာရောက်တဲ့အချိန်ကျတော့မှသက်ဆိုင်ရာ wall တစ်ခုကိုနော် name လေးတွေသက်ဆိုင်ရာ name လေးတွေပေးပြီးတော့မှသူ့ရဲ့ edit type ထဲကဒီမှာဆိုရင် structure ထဲမှာ edit ဆိုပြီးတော့ဒီမှာရှိတဲ့ modify vertical structure မှာလည်းလာပြီးတော့ wall sweep တို့ wall review တို့ဒီဟာလေးတွေကျွန်တော်တို့နော် create လုပ်လို့ရနော်ဒီပုံစံလေးတွေဒါလေးသုံးပြီးတော့ create လုပ်လို့ရပါမယ် okay ပါနော်ဒါဆိုရင်တော့ဒီနေ့ကတော့ကျွန်တော်တို့ကဒီမှာ wall ထဲမှာပေါ့နော် wall ထဲမှာကျွန်တော်တို့ modify vertical structure နဲ့သက်ဆိုင်တဲ့ wall sweep နဲ့ wall review ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်တို့ကsharing လုပ်ပေးခဲ့တာဖြစ်ပါတယ်နောက်နေ့ဒီမှာလည်းကျွန်တော်ဒီမှာကြံနေသေးတဲ့ဟာလေးတွေเนาะဒီထဲအကြောင်းအရာလေးတွေပဲဖြစ်ဖြစ်တခြားအကြောင်းအရာလေးတွေပဲဖြစ်ဖြစ်ပေါ့နော်သင်ခန်းစာအသစ်ကလေးနဲ့တူတူကျွန်တော်ပြန်လာပေးခဲ့ပါအောင်မယ်ပြန်လာခဲ့ပါအောင်မယ်ပြန်လာပေးခဲ့ပါအောင်မယ်တော့ပြောပါနော်ပြန်လာခဲ့ပါအောင်မယ်ဒီကျွန်တော်ရဲ့ channel ကနေပြီးတော့တင်ပေးနေတဲ့ video file လေးတွေ share လုပ်ပေးတဲ့ဟာလေးတွေကအဆင်ပြေတယ်ကိုယ့်အတွက်အကျိုးရှိတယ်ဆိုလို့ရှိရင်တော့ like and subscribe လေးတွေလည်းလုပ်ပေးခဲ့ပါအောင်တကယ်ချင်းတွေကိုယ့်ရဲ့တကယ်ချင်းတွေသိနိုင်ဖို့အတွက်လည်းကျွန်တော်တို့ channel လေးကိုလည်းအဆင်ပြေလို့ရှိရင် sharing လေးတွေလုပ်ပေးခဲ့ပါအောင်နောက် video လေးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်